ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဟာတခြားအာဏာသိမ်းစစ်ကောင်ဆောင်တွေနီးတူရွေးကောက်ပွဲအသစ်ကိုအချိန်ဆွဲကျင်းပပြီးပီအာခေါ်အချိုးကျကိုစားပြုစနစ်ကိုကျင့်သုံးဖို့ရှိတယ်လို့တရားလွှတ်တော်ရှေ့နေဦးကြီးမင်းကပြောပါတယ်ခင်ဗျာ။ဘလို့ဆွဲဆံမှာလဲဆိုတော့အဲ့ဒါဦးသိန်းညွန့်တို့ဥက္ကမောင်စိုးတို့နဲ့ပေါင်းပြီးတော့သူကပီအာစနစ်ကိုလှုပ်မှခဏလေးအောင့်နေတာ။ပြာစနစ်လှုပ်ပြီးတော့ရင်သူလည်းမနိုင်ကိုလည်းမနိုင်စူပေါင်းလှုပ်ပြီးတော့သမရတက်လှုပ်ပြီးတော့ရင်ရန်နံတမဲအုပ်ချုပ်သွားပါ30လောက်ထွက်သွားအဲ့ဒီဟာနဲ့တသက်လုံးအုပ်ချုပ်ဖို့စစ်တပ်ကအကွက်ချလာနောက်မျိုးဆက်ကလေးတွေကတော့သူတို့ကတော့ဘာဆုံးဖြတ်ချက်နဲ့ကိုတိုက်ပွဲဝင်နေကြတယ်ဆိုတော့ငါတို့လက်ထက်မှာဒါကိုအပြတ်ဖြတ်မယ်လူငယ်တို့အားလုံးရဲ့ရင်ထဲမှာအဲ့လိုဖြစ်နေတာကိုအံ့ဩဖွယ်တွေ့ရတယ်လက်ရှိအကြအတဲရဲ့ထွက်ပေါက်ဖြစ်စစ်အစိုးရအနေနဲ့ကြားပြအစိုးရတစ်ခုဖွဲ့ပြီးရွေးကောက်ပွဲကျင်းပပေးနိုင်မယ်ဆိုရင်တော့တိုင်းပြည်ထိခိုက်မှုတက်တာနိုင်တယ်လို့လဲသူကပြောပါတယ်။ဂျားဖြစ်မဲ့လူတွေကိုခေါ်ပါ။ဂျားဆိုတာစစ်တပ်ကိုတသက်လုံးထောက်ခံပြီးတော့နေတဲ့လူမျိုးတွေကိုဂျားမဟုတ်ဘူးလေ။ထို့နည်းတူပဲ NLD ဆောင်းမင်းတွေရှိမယ်။အဲ့လူတွေကလည်းဂျားမဟုတ်ဘူးဆိုလို့ရှိရင်ဟာတရားဝင်ဖွဲ့စည်းထားတော့မှတ်ပုံနေနဲ့ရထားတဲ့ပါတီကြီးတွေပေါ့။ပါတီကြီးတွေလို့ဘာလို့ပြောလဲဆိုတော့တချို့ကလူ9ယောက်နဲ့ပဲတိုက်ခိုက်တော့မရှိဘူး။ကိုယ့်အိမ်ကိုဆိုင်းမို့တင်ရတာဘာမှဟိုတာမလုပ်စား။အဲ့တော့ပါတီကြီးတွေတော့လူမျိုးစုပါတီကောင်းဆောင်နေမျိုးစုပါတီကြီးပါမယ်စစ်တပ်ကလည်းပါတယ်အစည်းအဝေးတခုကိုစစ်တပ်ကခေါ်ပေးစီရတယ်ဦးစီးခေါ်ပေးပြီးတော့တို့ဂျာပြအစိုးရတရက်ကိုပဲကျွန်တော်တို့ထူထောင်ပြီးတော့အဲ့ဒီမှာ statement တွေပါမယ်ပါတီထောင်ပြီးတော့ရွေးကောက်ပွဲဝင်မဲ့လူတွေကဂျာပြဆိုတော့မပါဘူးဒါပါလို့မဖြစ်ဘူးတို့လူတွေတက်လည်းမပါဂျာပြဆိုတော့အဲ့တော့ तू က तू လိုလားတဲ့လူတွေအချိုးပြုတ်ပါဗျာတော့ NLD ဘက်ကလည်းအချိုးပြုတ်ပေါ့အဓိကတော့ statement တွေပါတဲ့ဂျာပြအစိုးရနေပြီးတော့ရွေးကောက်ပွဲလုပ်ပြရမယ်အဲ့ရွေးကောက်ပွဲကတစ်နှစ်တွင်လုပ်ပြရမယ်1988နဲ့2021မှာအခုအာနာသိန်းတဲ့လူတွေကိုနောက်ကြောင်းများအေးမြူပါဘူးလို့ကျွန်တော်တို့ဘက်ကလည်းအာမခံချက်ပေးရတယ်။သူတို့ကလည်းဒါကိုတောင်းပါပဲ။ရွေးကောက်ပွဲကော်မရှင်တရားကိုဂျာပြအစိုးရဖွဲ့ပေးရတယ်။အဲရွေးကောက်ပွဲကော်မရှင်ကလည်းပဲရွေးကောက်ပွဲအနိုင်ရတဲ့ပါတီကိုကြီးညာပေးရတဲ့ဒီပိုင်းတဲ့သူဖျက်သိမ်းပြရတယ်။ပြင်ဦးလွင်ရှိအာရှအလင်းရောင်ဆရာတော်အရှင်စိန်တိတာကတော့ပြည်သူတွေအကျိုးအတွက်တက်ဆိုင်ရာခေါင်းဆောင်တွေဆွေးနွေးအဖြစ်ရှာတဲ့နယ်လို့မိန့်ကြပါတယ်။ကျမယူဝန်ထမ်းတွေကနေစပြီးတော့ဆန္ဒပြကြလိုက်ကြတာနော်ဝန်ထမ်းဌာနတော်တော်များများပြည်သူတွေနဲ့အတူပူးပေါင်းပြီးတော့ဆန္ဒပြနေတာပုံလို့တွေ့နေရပါတယ်အဲ့ဒီမှာဟိုလက်နက်ကန်ဖွဲ့စည်းချက်တွေပြည်သူရဲတွေကလည်းပဲတစိမ့်တိတာတချို့ပြည်သူတွေနဲ့ပူးပေါင်းသွားတယ်ဆိုတော့ဟုတ်လားရဲဝန်ထမ်း40ပေါ့လေနောက်၄ယောက်လောက်လည်းတခြားတိုင်းပြည်နယ်မှာလည်းပုံလို့တွေ့ရပါတယ်ဟုတ်လားဒီလိုပါဝင်နေကြတဲ့ဝန်ထမ်းတွေရဲ့ဆောင်ရမှုအားလည်းပဲပေါ့နော်ဒီဒီနဲ့တတားရကြနေတာတွေ့နေရတော့ပေါ့နော်အခြေအနေအတမျိုးပြောင်းသွားနိုင်ကြရှိတယ်လို့ဘုန်းကတော့သုံးသပ်ပါတယ်မြင်ရတွေ့ရကြားနေရတာဟိုအင်မတန်ပြင်းပန်းပါတယ်ဘုန်းဘုန်းကတော့ဖြစ်နိုင်ရင်ညှိလိုက်ဖြေခြင်းပါတယ်ငင်းညောင်းလှုပ်ဖြေခြင်းပါတယ်လုံးဝအုတ်တုံပြတ်တုံးရေးဆိုပြီးတော့တစ်ဖက်နဲ့တစ်ဖက်ဟိုစိတ်ကြီးမျိုးကြမယ်ဆိုရင်တော့အတိုင်းကြီးကတကယ်ကိုလှသွားစရာအကြောင်းမရှိဘူးလို့ဘုန်းကတော့မြင်ပါတယ်တခါကြီးရဲ့လက်ရှိအခြေအနေမှာပြည်သူလူထုနဲ့အတူအစိုးရဝန်ထမ်းတွေတင်းကြီးတညွတ်ထဲ CDM လှုပ်ရှားမှုကိုဆက်လက်ဆောင်ရွက်မယ်ဆိုရင်တော့အာဏာသိမ်းစစ်ခေါင်းဆောင်တွေအနေနဲ့မလွှဲမရှောင်သာပဲလူထုစန္ဒကိုလိုက်လျောရလိမ့်မယ်လို့စန္ဒပြခေါင်းဆောင်တွေကယုံကြည်နေကြပါတယ်ခင်ဗျာ။